သက်50ကျော်ရင်သူများစုကမိသားစုနဲ့အတူအေးအေးဆေးဆေးနိုင်နေကြပါပြီ။ဒါပေမဲ့ဒီဘိုးကြီးကတော့ကမ္ဘာစစ်ကွင်းနဲ့အနာဂတ်တွေမှာဒီနေ့ထိ professional အဖြစ်ပြေးလွှားနေသေးပါ။သူ့နာမည်ကတော့ကာဇူရိုရှိမီအူရိုပဲဖြစ်ပါတယ်။ဘောလုံးလောကမှာကတော့သူ့ကို King ကာဇီလို့ခေါ်ကြပါတယ်။လက်ရှိ2026ခုနှစ်မှာသူ့သက်ဟာ59နှစ်ရှိနေပြီဖြစ်ပြီးကမ္ဘာအသက်ကြီးဆုံး professional ဘောလုံးသမားအဖြစ်စံချိန်တင်ထားသူသူ့ရဲ့ဘောလုံးမီးလန်းကလွန်ခဲ့တဲ့အနှစ်40ကျော်1986ခုနှစ်ကတည်းကစတင်ခဲ့တာပါ။သက်15နှစ်သားအရွယ်မှာဘောလုံးပညာသင်မှုဂျပန်ကနေဘရာဇီးနိုင်ငံကိုရောက်တဲ့စွန့်စားကြွခဲ့ပြီးခနဝင်ကလပ်ဆန်တိုအသင်းမှာ professional ကစားသမားဖြစ်လာခဲ့ပါတယ်။အသက်60နီးပါးအထိခြေစွမ်းမပြတ်ကစားနိုင်မှုသူကနေ့တိုင်းမနက်9နာရီမှာအေးရထားပြီးချိန်လုပ်ပါတယ်။စောစောမှုပုံစံကိုလည်းအလုံးစနစ်တကျတင်သိမ့်ပြီးဘောလုံးအပေါ်မှာလည်းသက်လုံးပုံစိုက်ထားခဲ့တာ။လက်ရှိဂျပန်ကလပ်အက်တလက်တီကိုဆူဇူကာမှာကစားနေတဲ့ကင်းကာကြီးကတော့ကျွန်တော်ဘောလုံးကွင်းထဲမှာသေဆုံးသွားတဲ့အထိကစားနေလို့ပါလို့ပြောရပါတယ်။အသက်ဆိုတာဗရန်တကူမှတ်ကဆိုတာကိုတတိပြနေတဲ့ကနဝင်ကြီးအကြောင်းသင်ကောဘာတွေတွေ့မိလဲ။ comment မှာပြောပြပါ